ပရမရွှေကူကိုလိုနီခေပရမရွှေကူပရမရွှေကူကပြားဒီမန်လေးဆရာတော်ရေးဖွဲခဲ့တော်၄၀ကပြားဖြစ်သည်၄၀ကပြားဆိုဒီမှာအချိုးဆက်၄ခုပါဝင်သောကပြားမျိုးဖြစ်သည်မန်လေးဆရာတော်ဤငယ်မြည်သည်မောင်မာဖြစ်၍ဘွဲ့တော်မှာဦးဇဝနာဖြစ်သည်မမလုတ်ချင်ဘူးမန်လုတ်လင်လွယ်ဒီတာပါငယ်မြည်မှာနာကိုတက်ယုံပဲဟုကိုရော်တိုင်းရေးဖွဲခဲ့ဖူးဒီ မန်လေးဆရာတော်ကိုကုန်းမောင်ခေနောင်ပိုင်းမြန်မာနှင့်1980ခုနှစ်ထောက်ရှရာ၄၀နှစ်တွင်မန်လေးရွာ၌ဖွားမြင်ခဲ့သည်ဆရာတော်သည်ပိတကက်စာပေတက္ကဒစာပေနှင့်ကပြားလင်္ကာတို့ကိုကျွမ်းကျင်တက်မြောက်သည့်ကျမ်းပေါင်းများစွာပြုစုသည့်အတွက်အကမဟာပန္နိတာဘွဲတစေရသည်မြန်မာနှင့်1980ဝါဆိုလခုနှစ်1920နှစ်တွင်ပြောင်းတော်မူသည် မန်လေးဆရာတော်ဒီလောကီလောကုတ္တရာဗဟုတုတဆုံလင်လာတော်မဟာတုတ္တကာရီမဂဒေဝလင်္ကာတိကြီးကိုရေးဖွဲခဲ့သည်ထို့ပြင်စံခံအမျိုးမျိုးအမေအဖြစ်အမျိုးမျိုးအဆုံးဖြတ်အမျိုးမျိုးနှင့်တေးကပြအမျိုးမျိုးတို့ကိုလည်းရေးဖွဲခဲ့သည်မင်္ဂလာရတုပေါင်းချုပ်ကိုလည်းရေးဖွဲခဲ့သည်ဒီပရမရွှေကူကိုဝတ်များကညွန်လူပွတ်တိုက်တော်လဲမညစ်သည့်အပြင်ပို၍အရောင်ထွက်ကြ 950ဇက်ဒေါ်လာ230ဇက်မြောက်မဏိတုကရဇက်ကိုယူ၍ဗရမရွှေကူကပြားကိုဖွဲ့ဆိုထားခြင်းဖြစ်ပါသည်ဗရမရွှေကူပြင်းမရှိပြစ်ရှာလမင်းကိုခွေးဟောင်းလို့ရွှေလာရောင်ပြောင်မပြတ်တဲ့ထွန်းလျက်ပင်သားမြရွှေကူဗရမများကိုလာဝတ်များကညူဆူစွာညွန်လူကတိုက်နေပုတ်လီလီဂူရွှေမှာအရောင်ထွက်တဲ့ရှေးကထက်ကဲ လေးစမန်လေးဆရာတော်သင်ခန်းစာအကျဉ်းလမင်းကိုခွေးဟောင်းတော်လဲလမင်းဤရိပ်ဒီမေးမိန်မတော်ပဲထွန်းလင်းမြဲဖြစ်တကယ်တို့၎င်းရွှေကူမဗရံများကိုဝတ်များကရှွညွန်ပတ်တော်လဲပုတ်လီလီဗရံများအရောင်ထွက်လီလီဖြစ်တကယ်တို့၎င်းအပြစ်မရှိသူကိုမြင်များအပြစ်ရှာစေကာမူဂုံကြက်တည်းညိုမတော်ကြောင်းဥပမာပေး၍ရေးဖွဲထားသည်